တိုးမဲ့ရေးကြနဲ့ရမယ်အခွင့်အရေးဆာကူရာကွန်ဒိုရဲ့ River View ကိုနေတိုင်းကြည့်ရှုခွင့်ရမယ်အခန်းကောင်းတွေကို12လအတိုးမဲ့အရေးကြနဲ့လက်ဦးမှုရယူထားခြင်းသူတွေအတွက်နောက်ဆုံးလက်ကျန်နှစ်ခန်းသာကျန်ရှိပါတော့တယ်ဒီနေရာကတော့တန်တုမာလမ်းမကြီးတဲပေါတောင်းကလာဖျားနဲ့အနီးဆုံးမှာတည်ရှိပါတယ်ပင်လုံ City Mall One Stop Mart နနဝင်းစေးမြင်းသာစေးတို့ကို9မိနစ်ခန့်နဲ့သွားလာနိုင်ပြီးပင်လုံစေးရုံဒဂုံစေးရုံတို့နဲ့လည်းအနီးနားမှာတည်ရှိတာပဲဖြစ်ပါတယ်ဆန္ဒထက်တိုက်ကွန်ဒိုကိုမှတလွာလေးကန်းပါဝင်လို့အခန်းအားလုံးပြတင်းပေါက်များများရရှိပြီးဒီဝင်လေထွက်ရောတဘာဝအလင်းရောင်ရောကောင်းကောင်းရရှိမှာပါ900 square feet နဲ့950 square feet အကျယ်ဝန်းတွေရွေးချယ်ဝယ်ယူနိုင်ပါတယ်အခန်းထဲဝင်လိုက်တာနဲ့အရင်ဆုံးမြင်တွေ့ရတာကတော့အဲကန်းကျယ်ဖြစ်တဲ့တိမ်လုံးကိုကိုရီးယားပါကေးတွေခင်းထားပေးပြီးတော့တကားတွေကိုလည်းကျွန်းတကားတွေတုံးပြီးတာပဲဖြစ်ပါတယ်ဆိုတော့ဒီဘက်ချောင်းသွားအောင်ဒီဘက်မှာတော့မြင်တွေ့ရတဲ့အတိုင်း common toilet နဲ့ bathroom တစ်ခုပါရှိတယ်။တစ်ခန်းလုံးပေါ့နော်။နေရန်တွေရောအောက်ကကြမ်းကျင်းတွေကိုရောပြပြအပြည့်ခင်းပေးတာကိုတွေ့မြင်ရမှာဖြစ်တယ်။ဒီဘက်မှာတော့ master bedroom အခန်းတစ်ခန်းရှိတယ်။ဒီအိတ်ခန်းတွေရဲ့ဒီတကားတွေကိုလည်းကျွန်းတကားတွေပဲသုံးပေးတာတွေ့မြင်ရပါတယ်။ master bedroom ကလည်းတွေ့တဲ့အတိုင်းပဲတော်တော်လေးကျယ်တယ်။ပြီးတော့ပတင်းပေါက်တွေလည်းအများကြီးပါတာဆိုတော့လေဝင်လေထွက်လည်းကောင်းတယ်လို့အလင်းရောင်ကောင်းကောင်းလေးရတယ်။ဒီ master bedroom မှာလည်းဒီလိုမျိုးတွဲရဲ့ချိုကက်အင်တာတွဲရဲ့ပါရှိပြီးသားဖြစ်တယ်ဒီချိုကက်အင်တာမှာလည်းအကုန်လုံးပေါ့နော်အပြည့်ခင်းပေးထားတယ်ကဲဒါဆိုရင် kitchen bed ကိုသွားကြည့်ကြအောင်အဲကန်ကနေသွားလိုက်ရင်တော့ဒီမှာ kitchen ကိုပဲတွေ့ရမှာဖြစ်တယ် kitchen ကိုတီးတန့်လေးဖြစ်နေအောင်ဒီလိုမျိုး slide လို့တကားလေးသုံးပေးထားတယ်ဒီတကားကလည်းအလူမီနီယံကိုသုံးပေးထားတဲ့အပြင်ဒီတအိမ်လုံးမှာပတင်းပေါက်တွေရဲ့ပေါ့နော်ပေါင်တွေအကုန်လုံးကိုအလူမီနီယံတွေပဲသုံးပေးထားတယ်ကဲ kitchen ထဲကိုဝင်လိုက်မယ်ဆိုရင်တော့တော်လေးကိုကျဲတာတွေ့ရတယ်နေရာတော်တော်လေးကျဲတယ်ဒါပြ kitchen ရဲ့ဒီလိုနေရန်နေကြမ်းကင်းတွေအကုန်လုံးကိုပေါ့နော်ကြွေပြအပြည့်ကပ်ပေးထားတယ်ပြီးတော့မြင်တွေ့ရတဲ့အတိုင်းပဲပတင်းပေါက်လည်းများများပါတာမလို့ဘယ်လိုပြောမလဲအညော်တွေပါစိတ်ပူစရာမလို့လေဝင်လေချက်အရန်ကောင်းတယ်ပြီးဒီမှာမြင်တွေ့ရတဲ့အတိုင်းပဲ kitchen counter ကိုလည်းကြွေပြအပြည့်ခင်းပေးတာမလို့တန့်ရှင်းရှင်းတက်ရက်လေးသုံးလို့ရတယ်ပေါ့နော်တန့်ရှင်းလောက်ရလေးလွယ်တယ်ဒီမှာဆိုလို့ရှိရင်ဒီမျိုးအခန်းတိုင်းရဲ့တောင်တိုင်းမှာမီပလက်ခုံလေးလုံလောက်ပါရှိတာကိုတွေ့ရတယ်ဒါဆိုရင်ဒီမှာ single bedroom တစ်ခန်းရှိသေးဆိုတော့သွားအောင် single bedroom ကလုံးဝ corner ခန်းလေးဖြစ်တယ်ဒီအတောင်ခန်းလေးဖြစ်တယ်ပြီးရင်ဒီမှာလေဝင်လေထွက်လည်းတော်တော်လေးကောင်းတဲ့ပတင်းပေါက်တွေလည်းအပြည့်တက်ဆင်ပေးတာကိုတွေ့မြင်ရတယ်ဒီပေါ့နော် Sakura Condo ရဲ့အားသာချက်တစ်ခုကတော့အလွှာတစ်လွှာမှာအခန်းက၄ခန်းပဲပါဝင်တာမလို့အခန်းတိုင်းကဒီလိုမျိုးတောင်ခန်းရတယ်ပေါ့နော်အဲ့တော့လေဝင်လေထွက်ကောင်းတဲ့ပတင်းပေါက်များများရှိလို့တီးတန့်လေးလည်းဖြစ်ပြီးတော့နေထိုင်ရတာအရင်ကအဆင်ပြေပါတယ်condo facility ဆိုတာနဲ့ swimming pool, gym, car parking တို့အပြည့်အစုံပါဝင်တဲ့အပြင်16ယောက်စီ Sakura SL lift guard system, CCTV နဲ့ security gated command system ဖြစ်တာမို့ private ဖြစ်ပြီးလုံခြုံစိတ်ချတဲ့ပတ်ဝန်းကျင်ကိုရရှိစေမှာပဲဖြစ်ပါတယ်။ပိုင်ဆိုင်မှုအနေနဲ့ company ပိုင်း260 gram မြေပေါ်မှာတည်ဆောက်ထားတာပဲဖြစ်ပါတယ်။အစာအုပ်ခိုင်ခံမှုကရောဘာကြောင့်စိတ်ချရတာလဲ။ foundation ကို hydraulic press visor ဖြင့်ဖိုင်းများထည့်သွင်းဆောက်လုပ်ထားခြင်းReady-made concrete HRB 500 river များနဲ့အခိုင်အခံဆောက်လုပ်ထားတဲ့ project တစ်ခုပဲဖြစ်ပါတယ်။ Sakura project ဟာ10 acre အကျယ်ရှိပြီး residential area အဖြစ်သတ်မှတ်ထားတဲ့ project တစ်ခုပဲဖြစ်ပါတယ်။ယခုပထမဆုံးဆောက်လုပ်ပြီးစီးထားတဲ့12လွှာမြင့်တာဝါအပါအဝင်ကျန်တဲ့16လွှာမြင့်တာဝါအပါစုစုပေါင်းတာဝါ12လုံးကြီးဆောက်လုပ်သွားမယ့် project ကြီးတစ်ခုပဲဖြစ်ပါတယ်။ဒါအပြင်ထူးခြားတာကနေထိုင်တဲ့သူတွေကားပါကင်လုံးလုံးလောက်ရရှိစေရန်အတွက်လည်း steel structure ကားပါကင်နေရာကြီးကိုထည့်သွင်းဆောက်လုပ်ပေးသွားမှာပဲဖြစ်ပါတယ်။ River View အမိုက်စာအလွှာမြင့်အခန်းတွေကိုပိုင်ဆိုင်ဖို့လူကြီးမင်းကထိုက်တန်နေသူပါ12လအတိုးမဲ့အရေးကြစနစ်နဲ့အေးဆေးဝယ်ယူလို့ရတော့ HK Property ကိုအခုပဲဆက်သွယ်ဆောင်စမ်းမေးမြန်းနိုင်ပါပြီရှင်